Hello, Mingla ba. Chino just piang ba. Chino chino kani chusu ba re. Di ni chino xin pia chen de chong ya karo. Di chino pia thare tai. Di 3D logo lego Photoshop ani bilo lo de le sura go chino xin pia taw ma ba. Di ya go di lo myo go lo po de Photoshop CS5, CS6 da ma mo Adobe Photoshop CC go tong pi raw ma lo lo ya ma ba. Go chino go le shi tong ni de Adobe Photoshop CC 2018 ကို ကျွန်တော် ပန် လိုက် ပါမယ် ပြီးရင် file ကနေ new လုပ် လိုက် ပါ new ပြီးတော့ လို့ရှိရင် ကျွန်တော် နာမည် ပေး ထားမယ် ခုနက ကျွန်တော် ပေး ထားတဲ့ shape ကိုပဲ use တုံး လိုက် မယ် ပြီးရင် white ကို ကျွန်တော် 1000 တုံး ထားတယ် height ကို လည်း ကျွန်တော် 1000 တုံး ထားတယ် ဒီနယ်မှာ pixel လုပ် ထား လိုက် ပါ resolution ကို ကျွန်တော် 1250 လုပ် လိုက် မယ် ပြီးရင် background contents က ရင် ရေးချ ပါတယ် ဒီအကောပုံမှန် default အပြင် သူ white ပေးထားပါတယ် ဒီ 3D လုပ်တဲ့အချိန်မှာ logo လိုမျိုး 3D လုပ်ပြီးတော့မှ copy လို့ပုံမှန်ပြန်ပြီးတော့ တင်ချင်တယ်ဆိုရင် ကျွန်တော်တို့ background transparent နဲ့မှသာ တုံးလို့ရပါပါ အဲ့ဒါကြောင့်မလို့ transparent ယူလိုက်ပါ ဒီ gray လုပ်လိုက်မယ် အခု ကျွန်တော် transparent layer ကိုသိရပါပြီ ဒီနေရာမှာ ကျွန်တော် ခုနက ကျွန်တော် တုံးထားတဲ့ JP logo ရေးဖို့အတွက် ကျွန်တော် type tool ယူလိုက်မယ် click လုပ်လိုက်ပါ ဒီပေါ်မှာ JP ကျွန်တော်နာမည်ကိုခေါက်လေးကိုရေးထားမယ်ဒီနေရာမှာကိုယ်ချိုက်တဲ့ font တုံးလို့ရပါတယ် ဒါမှမဟုတ် ဒီ 3D လို့ဖို့သဆိုရင် ဒီလိုမျိုး ball နာမည် ball တဲ့ font တုံးလို့ရှင် ပို့ပြီးတော့ ခြေလို့ကောင်းပါတယ် ဒီလိုမျိုးဆိုရင်လည်း ခြေလို့မကောင်းပါဘူး 3D လို့ 3D ပြောင်းတဲ့အချိန်မှာ နာမည် ခြေလို့မကောင်းလို့ ကျွန်တော် ဒီ ball font တွေကို တုံးထားခြင်း ဖြစ်ပါတယ် Okay ဒီကကို ကျွန်တော် clear မှာထားထားလိုက်မယ် ဒီ layer ကိုကျွန်တော်တို့ 3D ပြောင်းပါမယ် text color ကတော့ကျွန်တော်အနည်းရောင်းတုံးထားတယ်ပေါ့ဘယ်လိုဆိုတော့ 3D ပြောင်းတဲ့အချိန်မှာကျွန်တော်ပြန်ပြီးတော့မှကိုယ်ချိန်တဲ့ color ကိုရွေးလို့ရပါတယ် ကိုယ်ချိန်တဲ့ color ပြန်ပြီးတော့ပြောင်းလို့ရပါတယ် ဒါကြောင့်မို့ဒီအနည်းရောင်းကိုကျွန်တော်တုံးထားခြင်းဖြစ်ပါတယ်အခု 3D ပြောင်းဖို့အတွက်ကိုကျွန်တော် menu bar ပေါ်မှာ 3D ကို click လုပ်လိုက်မယ် ပြီးရင် new 3D extrusion from selected layer ကို click လုပ်လိုက်ပါ ပြီးရင် yes လုပ် လိုက်ပါ အခု ကျွန်တော်တို့ 3D ကျွန်တော်တို့ text ဟာ 3D ပုံစံ ပြောင်းသွားပါပြီ အခု ဒီ 3D layer မှာတော့ ကျွန်တော်တို့ ဒီက focus အနေနဲ့ ဒီ current view camera icon လေးရဲ့ ပြီးတော့ ဒီ type JP layer လေးကို ကျွန်တော်တို့ focus လုပ်ပြီးတော့ ဒီက အယုံ ဆိုက်ပြီးတော့ လုပ်သွားပါပါ ဒီ current view layer ကို click လုပ်ပြီးတော့ ကျွန်တော် background ကို စမ်းကြည့်လိုက်မယ် စမ်းကြည့်လိုက် click လုပ်ပြီးတော့ ကျွန်တော် mouse ကို shift လိုက်တဲ့အချိန်မှာ ဒီ 360 degree view ကိုကျွန်တော်တို့ play ရပါမယ် Okay ဒီကတော့ ကျွန်တော် မိုးလာတိုင်း ပြန်လာမယ် control z ပြီးရင် ဒီ type tool layer ကို ဒီ layer JP layer ကို ပြန်ပြီးတော့ click လုပ်လိုက်ပါ ပြီးရင် ကျွန်တော် ခုနက တိုင်းမဲ့ ဒီ ပုံမှာ ဒီ layer ပုံမှာ ဒီ background layer ပုံမှာ click လုပ်ပြီးတော့ shift လိုက်မယ် နောက်ကို shift တဲ့အချိန်မှာ ကျွန်တော် ခုနက ယူထားတဲ့ text ဟာ 3D ပုံစံ ပြောင်းပြီးတော့ 360 degree view တော့မြင်သိရပါပြီ ဒီကတော့ ကျွန်တော်တို့ ခု color ရဲပြီးတော့ ပုံစံ ပြောင်းတော့မှာပါ ဒီကကို ပြောင်းဖို့တဲ့ အဓိက ကျွန်တော် ပထမဆုံး ပြောင်းချင်တာကတော့ ဒီကကို shift လုပ်ပြီးတော့ เนาะ navigation shift လိုက်မယ် navigation shift ပြီးတော့ ဒီ banner လေးကနေ ဒီ side view ကို ကျွန်တော် ကြည့်ပါမယ် side view ကြည့်ခြင်းကတော့ ဒီ ကျွန်တော် extension depth ကို ကျွန်တော် short ချင်တော့ပါ ဒီ extension depth short light လို့ရှိရင် ကျွန်တော်တို့ ဒီ အထူ အပါကို ကျွန်တော်တို့ adjust လုပ်လို့ရပါတယ် ဒီကကို ကျွန်တော် 250.25 မှာ ထားထားလိုက်မယ် 0.25 ထားထားလိုက်မယ် ပြီးရင် ဒီကကို ပုံမှန် ထားဖို့တဲ့ ကျွန်တော် ဒီ JP layer ကို click လုပ်ပြီးတော့မှ ပြီးရင် ကျွန်တော် shift လုပ်ပြီးတော့မှ baby ကို ခုနက ကြီးနေရာ ပြဆိုင်တာနဲ့ ကျွန်တော် baby ကို ပြန် ရွှေ့ လိုက်မယ် baby ကို ပြန် ရွှေ့ ခြင်းပြီး ကျွန်တော် အရှိ ဘက်ကို ပြန် ပြီးတော့ ကြည့်လို့ ရပါပြီ ဒီကကို center မှာ ပြန် ထားဖို့တဲ့ကို ကျွန်တော် control a နဲ့ select all လုပ်လိုက်မယ် ပြီးတော့လို့ရှိရင် ဒီ align horizontal center ကို click လုပ်လိုက်မယ် ပြီးရင် dislike logo ကို control d ကိုနေလိုက်ပါ ပြန်ပြီးတော့ dislike လုပ်လိုက်မယ် ပြီးတော့လို့ရှိရင် အခု ဒီကကို ကျွန်တော် shift preset theme through preset 6 color လောက်ထားတဲ့ဒီအကူကစားလုပ်ကြည့်လိုက်ပါဒီ theme ကိုချက်တဲ့ဟာသိလို့ရှိရင်တုံးလို့ရပါတယ်ဒီ theme မှာတော့ကျွန်တော်ခုနကျွန်တော်လုပ်ထားတဲ့အကူတော့ဒီ bevel ကိုကျွန်တော်တုံးထားပါတယ် bevel တုံးပြီးတော့ကိုချက်တဲ့ဟာကိုတုံးလို့ရတယ်เนาะဒီမှာဒီကျွန်တော်
ကိုဥမာအနေနဲ့ပြပြတော့သုံးပါမယ်ပြတော့လို့ရှိရင်ကျွန်တော်ခုနပြောထားတဲ့အတိုင်းကာလာပြောင်းပါမယ်ကာလာပြောင်းဖို့အတွက်ကျွန်တော် GJP layer ရဲ့အောက်မှာရှိတဲ့ front impression material ကိုသွားပါမယ်ပြီးရင် GR ပြီးသွားလို့ရှိရင် diffuse ကို click လုပ်လိုက်ပါ diffuse ပြီးနောက်ကာလာကို click လုပ်လိုက်ပါပြီးရင်ကိုယ်ချက်တဲ့ကာလာရေလို့ရတယ်ဒီနေရာမှာကျွန်တော်ခုနလုပ်ထားတဲ့အတိုင်းအနေရောင်ကိုယူလိုက်ပါမယ်အနေရောင်ကိုယူလိုက်ပါမယ်ပြီးရင် okay လုပ်လိုက်ပါပြီးရင်နောက်တစ်ခု front bevel materialfront bevel material ကို click လုပ်မယ်ပြီးရင် diffuse ကိုပြန်လုပ်လိုက်မယ်ပြီးရင်ဒီနေရာမှာလည်း color ကျွန်တော်ခုနလုပ်ထားတဲ့အတိုင်းခဲရောင်ကိုသုံးထားလိုက်မယ်ဒီနေရာကဒီ color ဒီနေရာကိုသက်ဆိုင်ပါတယ်ဒီနေရာနဲ့သက်ဆိုင်ပါတယ်ဒီအပြင်ဘက် color နဲ့သက်ဆိုင်ပါတယ်ပြီးရင် okay လုပ်လိုက်ပါပြီးရင် distortion material ကတော့သူဒီအနည်းရောင်နဲ့ပြထားတဲ့နေရာဖြစ်ပါတယ်ဒီနေရာရဲ့ color ကိုလည်းကျွန်တော်ပြောင်းလုပ်ရပါတယ်ကို diffuse ကနေကျွန်တော်ခဲရောင်ကိုပြန်ပြလိုက်ပါမယ်ပြီးရင် okay လောက်လိုက်ပါပြီးရင်ဒီ back bevel material ကိုကျွန်တော်ကြော်လိုက်ပါမယ်ဒီနောက်ဆုံးကနောက်ဘက်က back inflection material ကိုကျွန်တော် click လုပ်လိုက်မယ်ဒီနေရာကကျွန်တော်ဒီနေရာပြဖို့အတွက်ကိုကျွန်တော် JP layer ကို click လုပ်လိုက်ပါပြီးရင် shift နဲ့နောက်ညာဘက်ကိုဒီလိုပြောင်းရဘူးဆွေးထားတယ်။ Okay. Back inflection material ကဒီရရဲ့ color နဲ့ပတ်စံပါတယ်။ဒီဟာကိုကျွန်တော်ကို color ပြောင်းလိုက်ပါမယ်။ခေါင်းကကျွန်တော်ဖယ်ရောင်းလိုထားတဲ့အတိုင်းပြောင်းလိုက်ပါမယ်။ဘွားနေရောင်ရွှေချင်လဲရတယ်။ဘွား။ကျွန်တော်ခတ်စစ်စင်ပြီးပြောင်းအောင်ခေရောင်းကိုယူလိုက်ပါမယ်။ဖြစ်ပါပါပြီ။ဒီအကုန်လုံးအတိုင်းပြန်ထားဖို့ JP layer ကို click လုပ်လိုက်ပါပြီးရင် shift နဲ့ layer ကိုချိန်ပါမယ်။ Okay. ဒီအကုန်ကျွန်တော်တို့ anime မလုပ်သေးခင်ရေးချစုံတစ်ခုကဒီ catch shadow နဲ့ cast shadow ကိုဖြိုးလိုက်ပါ။ဒီအကုန်ထားထားလို့ရှိရင်သူကျွန်တော်တို့ဒီ 3D layer ကို0ပေါ်မှာ apply လုပ်တဲ့ချိန်မှာအကုန်လုံး shift ဖြစ်ပါတယ်။ဒါကြောင့်မလို့ဒီ shadow ကိုကျွန်တော်ဖြိုးခိုင်းထားခြင်းဖြစ်ပါတယ်။โอเคตัวโค้ดเนาะဒီဟာကိုကျွန်တော်တို့ anime လုပ်တော့ပါပါ anime လုပ်ဖို့အတွက်ကို window ကနေ timeline ကိုယူလိုက်ပါ timeline ယူပြီးတော့လို့ရှိရင် create video timeline ကို click လုပ်လိုက်ပါโอเคလုပ်ပြီးတော့လို့ရှိရင်တို့ဒီကျွန်တော်တို့ကိုခုန 3D လုပ်ထားတဲ့ဟာကို layer ဖြစ်သလိုပြထားပါတယ်ဒီ layer ကတို့ဒီဆုံးချက်ကျွန်တော်ဆွေးကြည့်လိုက်မယ်ဘယ်နှစက္ကန့်တည်းတို့ပြထားလဲဆိုတော့ဒီရအောင်လို့သူတို့4 second TV ထားပါတယ်အဲ့ဒါကိုကျွန်တော်20 second TV ပဲထားပါမယ်20 second TV ပဲကျွန်တော်ထားလိုက်ပါမယ်20 second TV ပဲကျွန်တော် load animate လုပ်လိုက်ပါမယ်20 second TV ပဲလုပ်လိုက်မယ် animate လုပ်ဖို့ကိုအခု DJB ရဲ့ဘီနာလေးမှာရှိတဲ့မြင်းဆောင်ကလေးကို click လုပ်လိုက်ပါ click လုပ်ပြီးတော့လို့ရှိရင်မြင်ရအောင်လို့အောက်ကိုဆွဲလိုက်ပါဆွဲပြီးတော့လို့ရှိရင် 3D meshesရှိပါတယ်ဒါကိုပြန်ပြီးတော့ click လုပ်လိုက်ပါဘင်းအောင်ပြန်ဆွေးမယ်ဒီ JP ဘင်းနားလေးမှာရှိတဲ့ဒီ stop icon လေးကို click လုပ်လိုက်ပါ enable keyframe animation လို့ရေးထားပါမယ်ဒါကို click လုပ်လိုက်ပါ click လုပ်ပြီးတော့လို့ရှိရင်သူ့ဘာသာတို့ဒီမှာ keyframe ထည့်ထားပါတယ်ဒီ keyframe လောက်ချင်တာဖြင့်ကျွန်တော်တို့ဒီမှာဒီ layer ပေါ်မှာပြောင်းသမျှလုပ်သမျှအားလုံးကိုတို့ animate လုပ်ထားပါမယ် record သူ့ဘာသာတို့ record လုပ်ထားခြင်းဖြစ်ပါတယ်ကိုဆိုရင်ကျွန်တော်အစက်ကန်ချီကျွန်တော်ရွှေ့လိုက်ပါမယ်ဒီနေရာကျွန်တော်ရွှေ့တဲ့ချိန်မှာကျွန်တော်ဒီနေရာလေးကိုရှင်းထားပါတယ်ကိုအစက်ကန်ပြောင်းကျွန်တော်ရွှေ့လိုက်မယ်โอเคအစက်ကန်ဟဲ့ဒီမှာအစက်ကန်ပြင်နေပါပြီကိုဆိုရင်ကျွန်တော်ဒီဟာကိုဒီကျွန်တော်တို့ 3D layer ပေါ်မှာဒီမြတ်အထိတ်နောက်မှာရှိတဲ့နေရာလေးမှာကျွန်တော် mouse ကိုကျွန်တော်ထားထားပါမယ်ဒီပေါ်မှာကျွန်တော် mouse ကိုထားလိုက်လို့ရှိရင်ဒီအဝါရောင်ပြောင်းပြီးတော့ပါဒီအမြင်ကွေးလေးတွေ့လို့ရှိရင် shift နဲ့ click လုပ်ပြီးတော့မှညာဘက်ကောဘေဘေကောချိုချက်တလို့ကိုချိုက်တဲ့နေရာကိုကိုလဲခိုင်းထားခြင်းတဲ့နေရာကိုလဲခိုင်းထားလို့ရပါတယ်ဒီနေရာမှာကျွန်တော်ညာဘက်မှာဆွဲလိုက်ပါမယ်ညာဘက်ဆွဲပြီးတော့လို့ရှိရင်ကျွန်တော်ညာလေးပေါ်မှာရှိတဲ့ဒီကို date ပြီးရင် y ပြီးရင် triangle ဘေးနားမှာရှိတဲ့ဒီ
degree ကိုကျွန်တော်ကြီးထားပါတယ်ဒီ degree မှာအခု60 90ဒီ degree ကို140တိကျွန်တော်ဆွေးထားလိုက်ပါမယ်140 okay 140ရပါပြီကျွန်တော်ခုလွတ်လိုက်ပါမယ်လွတ်လိုက်တဲ့အချိန်မှာသူကဒီ keyframe ကသူ့ဘာသာကိုဒီမှာတစ်ခုထည့်ထားပါတယ် okay ထည့်ထားလိုက်ပါတယ်ဒီဟာကိုပြန်ကြည့်ဖို့တတိ timeline ပါကိုကျွန်တော်အစကနေပြောလိုက်မယ်ပြည့်ရင် play လုပ်ချလိုက်မယ် play လုပ်ချလိုက်ရကျွန်တော် okay ကျွန်တော်တို့တစ်ခုရပါပြီရသွားပါပြီ okay ပြည့်ရင်ကျွန်တော်ဒီ timeline ပါကိုပြန်ယူပြီးတော့မှခုန30 second ဒီကျွန်တော်ရှိလိုက်မယ်30 second okay ပြန်မှာကျွန်တော်ရလိုက်မယ်ပြီးတော့လို့ရှိရင်ကျွန်တော်ခုနပြောထားတဲ့အချိန်ဒီများထည့်ရနောက်မှာနောက်များလေးကိုထားမယ်ဒီ yellow color ကိုတွေ့တဲ့အချိန်မှာရလိုက်မယ်ဒီ shift နဲ့ okay shift နဲ့ click လုပ်ပြီးတော့မှကျွန်တော်ခုနညာဘက်ဆွဲထားတဲ့ညာဘက်ကိုစက်တိုက်ပြန်ပြီးတော့ဆွဲလိုက်မယ်ဆွဲတဲ့ချိန်မှာဒီ360 degree ဒီရအောင်ကျွန်တော်ပြန်ဆွဲလိုက်မယ် okay 360ပြပါပြီအခုဆိုရင်ကျွန်တော်လွတ်လိုက်ပြီလွတ်လိုက်တဲ့ချိန်မှာကျွန်တော်ခုနတိုင်းပဲသူတို့ key frame ဒီမှာထည့်ထားပါတယ်အခုဒီဟာ the second digit နဲ့ digit the second digit နဲ့ digit နဲ့ the second ကျွန်တော်တို့တော်တော်အလုံးပေါင်းက20ကန်းကျွန်တော်တို့ခေလုပ်ထားပါတယ်။ပုံစံကျွန်တော်ပြန်ပြီးတော့ဆွဲလိုက်မယ်။ play လုပ်ကြည့်လိုက်မယ်။ okay ကျွန်တော်တို့1 round ရပါပြီ။1 round ရတဲ့အချိန်မှာဒီဟာကိုကျွန်တော် key frame နဲ့ညီအောင်ပြန်ထားမယ်။20ကန်းနဲ့ညီအောင်ပြန်ထားမယ်ပြီးရင်ဒီ timeline ရဲ့အဆုံးအထိကိုသွားလိုက်ပါ။ဒီ icon လေးနေရာလေးကို mouse ကိုဒီပေါ်မှာ mouse ထားလိုက်လို့ရှိရင်ဒီလိုမျိုးများကိုတွေ့ရပါမယ်များတွေ့တဲ့ချိန်မှာဒီအကိုဆွေးလိုက်ပါဆွေးပြီးတော့မှ notification နဲ့ okay ဒီ menu ဒီ timeline bar ထိကျွန်တော်ဆွေးလိုက်မယ်ဆွေးဆွေးပြီးတော့လို့ရှင်အခုကျွန်တော် animate လုပ်လို့ပြီးတော့ပါပြီအခု not file ကနေ export လုပ်လိုက်မယ် export ပြီးရင် save for web legacy ဒီ CS5 နဲ့ CS6 ကျတော့ဒီနေရာချင်းမတူပါဘူးဒါပေမဲ့ဒီစလုံးနဲ့ share ချလိုက်ပါ export theme မှာပဲရှိမှာပါSave for legacy, save for web legacy. ဒါကို click လုပ်လိုက်ပါ။ click လုပ်ပြီးသွားလို့ရှိရင်ကိုကျွန်တော်လည်းဆောင်းလိုက်မယ်။ဒီ loading ကိုဆောင်းလိုက်မယ်။ okay ပြီးသွားပြီ။ download ကြာကိုတွေ့လို့ရပါပြီ။အခုဒီနေရာမှာ gif file တို့ gif gif file လို့ရထားပါတယ်။ဒီမှာပြောင်းနေ။ဒီကိုမပြောင်းဘဲနဲ့ပြီးရင်ကျွန်တော်အောက်ဆုံးဒီကိုသွားမယ်အောက်ဆုံးဒီမှာ looping options မှာကျွန်တော် forever လို့ထားလိုက်ပါမယ်ဒီဟာကိုကျွန်တော် forever မှာထားပါမယ်ပြီးရင် save ကိုနေလိုက်ပါနေပြီးတော့လို့ရှင်ကျွန်တော်ခုနနမူနာလို့ထားတဲ့ဟာဒီ desktop မှာရှိပါတယ်ဒီဟာ desktop မှာပဲကျွန်တော် save လိုက်မယ် desktop ပြီးရင် jp2 လို့မေးပြလိုက်မယ်ဘာဖြစ်လို့လဲဆိုတော့ဒီတော့ jp လို့ပြလိုက်လို့ရှင်ကျွန်တော်ပထမတော့ကျွန်တော်နမူနာလုပ်ထားတဲ့အားနဲ့နမူနာလုပ်ထားတဲ့ပုံမှာသူတို့ save as လုပ်မှာဆိုလို့ကျွန်တော် jpeg ချိုးလို့ရေးလိုက်ပါမယ်။ဝင်ကျွန်တော် save လုပ်လိုက်မယ်။ okay ကျွန်တော်ပြီးသွားပါပြီ။ဒီဟာကိုကျွန်တော် image လုပ်လိုက်မယ်။ဒီရင်ခုနကျွန်တော်လုပ်ထားတဲ့အားလုံးဆုံး jpeg ချိုးပါ။ okay ဒီဟာကိုဖွင့်လိုက်ပါမယ်။ okay ကျွန်တော်ရပါပြီ။ဒီဗီဒီယိုလေးကိုအဆုံးအထိကြည့်ပြီးတော့ thank you ပါလို့ပြီးတော့မသေးတာရှိလို့ရှင်ရင်အောက် comment box မှာမြင်မြင်လို့ရပါတယ်။ဒီတော့ဒီဗီဒီယိုကိုကြိုက်တဲ့ဆိုရင် like subscribe share ပြင်ကျွန်တော်ကိုအားပေးပါပြီးတော့ကျွန်တော်ရဲ့အသံထက်ကိုနားလည်ပေးပါအားလုံးကိုပဲကျေးဇူးတင်ပါတယ်